ဆိုတော့အားလုံးမင်္ဂလာပါရန် Flow Page ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ကတခြားအကြောင်းပြောမှာမဟုတ်ဘူးSpotify ဆိုတဲ့ music streaming application ကိုကျွန်တော်တို့ဒီ Android ဒီမှာဘယ်လို download ဆွဲရမလဲဆိုတော့ guide လေးကျွန်တော်လုပ်ပေးတော့မှာဖြစ်ပါတယ်ဆိုတော့ video လေးကိုစလိုက်ကြအောင်ဒီ video လေးမစနိုင်ခင်မှာကျွန်တော်တို့ဒီပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံကလောလောဆယ်အချိန်တွေမှာအခုဒီနိုင်ငံရေးအခြေအနေတွေကြောင့်Joox ကိုကျွန်တော် boycott လုပ်ထားတဲ့အချိန်မှာတခြားနိုင်ငံခြားက music streaming application တွေကိုအသုံးပြုနေကြရတယ်ပေါ့နော်အဲ့ချိန်မှာဘယ် music streaming application တွေကအကောင်းဆုံးဖြစ်လဲဆိုတာကိုကျွန်တော်တို့ Touch Wall က brother ကလည်း video လေးလုပ်ပေးထားပါတယ်အဲ့ video လေးကိုဒီ video မကြည့်ခင်ရင်ဆုံးသွားကြည့်လိုက်ပါအဲ့မှာကိုစိတ်ကြိုက်ကိုသုံးချင်တဲ့ဒီ music streaming application ကိုရင်ဆုံးရွေးပါကျွန်တော်ကတော့လူသိများတဲ့ Spotify ကိုပဲဘယ်လို download ဆွဲရမလဲဆိုတာကိုပြပြီးတော့မှာဖြစ်ပါတယ်ဆိုတော့အဲ့ video လေးကိုကျွန်တော် caption မှာ link ချပေးထားပါတယ်ပထမဆုံးအနေနဲ့ Spotify ဆိုတဲ့ဒီ music application ကကျွန်တော်မြန်မာနိုင်ငံအတွက်အသုံးပြုခွင့်မရှိသေးပါဘူးအဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ဒီ application ကို account ဖွင့်တာတို့နောက်ပြီးတော့ကျွန်တော်တို့ဒီ application ကို download ဆွဲတာတို့လုပ်ဖို့အတွက် VPN လိုအပ်ပါတယ်အဲ့တော့ဒီနေ့မှာကျွန်တော်ကအဲ့အချက်ချင်းဒီအားလုံးကိုပြပြီးတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဖုန်းထဲမှာ VPN တစ်ခုအရင်ဆုံးရှိဖို့လိုအပ်ပါတယ်ကျွန်တော်အနေနဲ့ကတော့ဒီပေါ့နော်တစ်လေးလုံး VPN ကိုတော့တိတ်ပြီးအမပေးဘူးတစ်လေးလုံး VPN နဲ့အသုံးပြုပြီးကြော်တာမျိုးတွေပါမျိုးတွေမှာခက်ခဲရှိနိုင်တယ်ကျွန်တော်တို့အနေနဲ့လောလောဆယ်သုံးမဲ့ application လေးကတော့ဒီ VPN application อ่ะပေါ့နော်ကျွန်တော်တို့ site phone ဆိုတဲ့ VPN application ကိုသုံးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ site phone application ကို download သွားပြီဆိုလို့ရှိရင်တော့အဲ့ထဲကိုဝင်မယ်ဝင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အဲ့ Slack server ပေါ့နော်ဒီ server ရွေးတဲ့နေရာမှာကျွန်တော်တို့ကဒီမှာUS ကိုရွေးပါမယ် United States ပေါ့နော်အောက်ဆုံးမှာရှိပါတယ် United States ကဒီသူ့ရဲ့ server ကကျွန်တော်တို့ဒီ application download ဆွဲတဲ့အခါမှာအရန်ကိုလွယ်ကူလို့ဖြစ်ပါတယ် Okay ဆိုတော့ကျွန်တော်တို့ server ကိုကျွန်တော် IP address ခဏစောင့်မယ် Okay ရပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပထမဆုံးဘာလုပ်ရမလဲဆိုတော့ကိုဖုန်းရဲ့ location ကိုရင်တော့ပိတ်ရပါမယ် Okay ဒါဆိုရှင်ကျွန်တော်တို့ဖုန်းမှာ location ဖွင့်လာတာကြည့်လိုက်မယ်Okay ဖွင့်လာတယ် location ဖွင့်လာလို့ဆိုလို့ရှိရင် location ပိတ်လိုက်မယ်ပိတ်ပြီးသွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဒီဖုန်းရဲ့ setting တွေကိုတစ်ဆင့်ထပ်သွားပါမယ်ကျွန်တော်တို့ setting တွေကိုသွားပါမယ် setting နဲ့ရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော် setting ထဲမှာဒီ application ဆိုတဲ့နေရာလေးရှိတယ်ပေါ့နော်အဲ့ထဲကိုဝင်မယ်ဝင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ Google Play Store ဆိုတဲ့ဒီနေရာလေးကိုရှားပါမယ် Google Play Store ကိုကျွန်တော်တို့အရင်ဆုံးရှားလိုက်မယ် Google Play Store ဆိုတဲ့ဟာကိုတွေ့ပြီဆိုလို့ရှိရင်တော့သူ့မှာ storage ဆိုတဲ့နေရာလေးတက်ရှိပါသေးတယ်ပေါ့နော်အဲ storage ဆိုတဲ့နေရာလေးတွေဝင်ပြီးတော့အဲ့နေရာမှာကျွန်တော်အောက်မှာ clear data clear cache ဆိုတဲ့နေရာလေးနှစ်ခုရှိပါတယ်အဲ့နေရာလေးကိုကျွန်တော်နှစ်ခုလုံးနှိပ်ပေးရပါမယ် Okay ဆိုတော့ကျွန်တော်နှစ်ခုလုံးလုပ်ပြီးသွားပြီပေါ့နော်အဲ့လိုလုပ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ Google Play Store ထဲကိုပြန်သွားပါမယ် Google Play Store ထဲမှာကျွန်တော်တို့ app ရဲ့တော့ပြီး movie TV ရဲ့ book ရဲ့ဆိုတဲ့ဒီအောက်ကဒီဘားလေးပေါ်နေမှဒါ download ရဆွဲလို့ရမှာဖြစ်ပါတယ်အဲ့လိုမပေါ်နေသေးလို့ရှိရင် VPN ကိုတခြား VPN ပြောင်းပြီးတော့အသုံးပြုကြည့်ပါလောလောဆယ်တော့ကျွန်တော်ရှိမှာပေါ်နေပါပြီပေါ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ Spotify ကိုဒီ search bar မှာရှာလိုက်ပါမယ်ရှာလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ပုံမှန်ကိုက Uinternet သုံးတဲ့အချိန်မှာဒီ Spotify ကို Google Play Store မှာရှာလို့မရဘူးဒီ VPN ကြော်ပြီးတဲ့အချိန်မှာဒီ Spotify ကိုရှာလို့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော် install တင်လိုက်မယ်ဆိုတော့ဒီနေ့ video လေးကိုကျွန်တော်ဘာလို့လုပ်ပေးရလဲဆိုတော့ Spotify ကကျွန်တော်တို့လောလောဆယ်အချိန်ဒီမှာကျွန်တော်မြန်မာနိုင်ငံအနေနဲ့ပေါ့နော်တချို့လူဆိုရင်တိတောင်မသိဘူးအဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ကဒီ boycott ကိုစင်တဆက်လောက်ချင်တဲ့သူတွေအတွက်ဒီ Spotify ကို download ဆွဲနေတင်ပေးရတာဖြစ်ပါတယ် very easy ပါဒါကျွန်တော်လေးရှင်းနေလို့ဒါနည်းနည်းရှင်းနေတာပေါ့နော် video ကတကယ်ကြာရင်ခဏလေးနဲ့ပြီးပါတယ်လောလောဆယ်တော့ကျွန်တော် download ဆွဲတာခဏစောင့်ပါမယ်ဟိုလက်ကောက်ကျော် sponsor video ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Spotify ကိုအခု download ဆွဲလို့ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ account ဖွင့်ရပါမယ်account ဖွင့်ဖို့တော့ဆိုလို့ရှိရင်တော့ကျွန်တော်တို့ဘာတွေလိုရမလဲဆိုလို့ရှိရင်အရင်ဆုံး application တွေကိုဝင်လိုက်ဝင်ပြီးသွားပြီဆိုလို့ရှိရင်တို့အနေနဲ့ကျွန်တော်တို့ setup လုပ်မလားဒီရှိပြီးသား account ကိုပြန်ဝင်မလားပေါ့နော် login ဝင်မလားပေါ့ဆိုပြီးတော့ပြပါလိမ့်မယ်အဲ့ကျရင် setup free ဆိုတဲ့ဟာကိုနှိပ်ပါမယ်နှိပ်ပြီးတော့ဆိုလို့ရှိရင်တော့ကိုယ့်ရဲ့ Gmail ကိုထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ရဲ့ Gmail ကိုထည့်လိုက်မယ်ထည့်ပြီးတော့ဆိုလို့ရှိရင်တော့ password create လုပ်ရပါမယ် password ထည့်ပြီးသွားပြီဆိုလို့ရှိရင်တော့မွေးနေရော့ဒီနေရာမှာတစ်ခုလေးပြောစရာရှိပါတယ်ဒါကတော့ကျွန်တော်တို့တောက်လျှောက်အစဉ်တစ်စက်ကျွန်တော်တို့အဆင်ပြေလာခဲ့တယ်ပေါ့နော်ဒါအထင်တော့တိတ်မရှိသေးဘူးဒါပေမဲ့နောက်ဆုံး step ပေါ့နော်ဒီ create account လုပ်တဲ့နေရာမှာနောက်ဆုံး step အနေနဲ့ what's your name ဆိုတဲ့နေရာမှာကျွန်တော်တို့ကနာမည်တစ်ခုထည့်လိုက်တယ်နောက်ပြီးတော့ next ကိုနှိပ်လိုက်တယ်ပေါ့နော် create account ကိုနှိပ်လိုက်တယ်ပေါ့ဒါပေမဲ့ create account ကိုနှိပ်ပြီးတဲ့တိုင်အောင်မှာyou are synced to be using a proxy service ဆိုပြီးတော့ပြနေလိမ့်ပါမယ်ဒါကဘာပြောတာလဲဆိုတော့ကျွန်တော်တို့
VPN ဖွင့်ထားတယ်ဆိုတော့အဲ့လိုမျိုးကျွန်တော်တို့ VPN ဖွင့်ထားပါတယ်ဆိုတဲ့ဟာပြလို့ရှိရင်အမှတော်တော်များများအခက်အခဲတွေ့ကြလိမ့်မယ်ထင်ပါတယ်ကျွန်တော်ကိုယ်တိုင်လေးတစ်ခါလေကြာရင်ဖွင့်ရင်းနဲ့တိုင်ပတ်သွားပါတယ်အဲကြောင့်မလို့ကျွန်တော်ဒီမှာပြန်လောက်ထားရပါတယ်ဆိုတော့အဲ့လိုဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်တို့နေဘာလုပ်ရမလဲဆိုတော့ပြန်ထွက်မယ်ပြန်ထွက်ပြီးလို့ရှိရင်ဒီ application တွေကိုဖြတ်မယ်ပေါ့နော်ဖြတ်ပြီးသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ VPN ကိုပြောင်းသုံးကြည့်ရပါမယ်ဥပမာထားပါဆိုကျွန်တော်တို့ခုနကသုံးခဲ့တဲ့ဒီ Siphon ရဲ့ United States server ကိုကျွန်တော်တို့ဖြုတ်လိုက်ပြီးတော့ကျွန်တော်ခုနကပြောတဲ့အတိုင်းဒီတစ်လေးလုံးကိုပြန်ပြီးတော့ဖွင့်ကြည့်ပါမယ်တစ်လေးလုံးကိုဖွင့်ပြီးတော့ကျွန်တော်တို့ဝင်မယ်ဆိုလို့ရှိရင်3-4ကောက်လုံးမှတစ်ခါပဲဝင်ပါတယ်ကျွန်တော်တို့သူကတော့ဒီ VPN ကြော်ထားရလို့ပြပေးမယ်ကျွန်တော်တို့အနေနဲ့ဒီတစ်လေးလုံး VPN ကိုပြန်ပြီးတော့ကြော်မယ်ဆိုလို့ရှိရင်ရသွားတတ်ပါတယ်တချို့ကကြတော့လေ VPN လုံးဝကြော်စရာမလိုဘဲနဲ့ပွင့်သွားတဲ့အကောင့်မျိုးတွေလည်းရှိပါတယ်ဆိုတော့ကိုကအထဲကိုရောက်သွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ favorite artist 3ယောက်ကိုသူတို့ရွေးခိုင်းမှာဖြစ်ပါတယ်မှာကိုကြတဲ့ရွေးလိုက် BTS ရယ် BTS ရယ် J-Hop ရယ်လားရောရွေးလိုက်မယ်ကျွန်တော်ရွေးပြီးသွားပြီဆိုလို့ရှိရင်တော့စပြီးတော့ကျွန်တော်တို့ဒီ Spotify ကိုစပြီးအသုံးပြုလို့ရပြီဖြစ်ပါတယ်ဆိုတော့ Spotify ကိုစပြီးအသုံးပြုလို့ရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမြန်မာနိုင်ငံက artist တွေနောက်ပြီးတော့ဒီ international မှာရှိတဲ့ artist တွေအကုန်လုံးရဲ့တခြင်းတွေကိုနားထောင်နိုင်မှာဖြစ်ပါတယ်ဒါပေမဲ့ဒီ Spotify ကဘောနော် Joox လိုမျိုးပဲသူက premium version ဝယ်ရပါတယ်premium version ဝယ်ဖို့အတွက်ကိုလည်းသူကအမှသူ့ရဲ့ package လေးပြထားပါတယ်ပေါ့နော်အဲ့မှာ package လေးကိုကြိုက်တဲ့ဟာဝယ်ကြပါဗျာနော်ကျွန်တော်ကတော့လောလောဆယ်အလကားပိုင်းနားထောင်ပါတယ်ဆိုတော့အလကားနားထောင်လို့ရှိရင်ကြောင်ညာတက်တာတို့ဒီ offline နားထောင်လို့မရတာတို့ရှိပါတယ်ဆိုတော့ဒီနေ့ဗီဒီယိုလေးဒီလောက်ပါပဲအကယ်၍အခက်အခဲရှိနေတယ်ဆိုလို့ရှိရင်တော့ comment မှာဖြစ်ဖြစ်ကျွန်တော်တို့ page share chat box မှာဖြစ်ဖြစ်လာရောက်မေးမြန်းလို့ရပါတယ်ဆိုတော့အားလုံးပဲ boycott ကိုစဉ်းစားမပြတ်ဆက်လုပ်နိုင်ပါစေလို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်အားလုံးပဲ see you next video